ဒီနေ့ဆိုရင်ရှားတော်စစ်ပြွာကုန်ကြီးကြာပါပြီ။ကြာပါပြီနော်။ဒဏ်ရာတွေပြပွားနဲ့မိတယ်ညံလင်းထက်။ကျွန်တော်ကိုယ်တိုင်သွားပြီးနုနုညံ့ညံ့စီယုံခဲ့တယ်။ကိုညံလင်းထက်ကိုညီလေးပြွာမှုဘုံမှုကြီးမင်းအသက်ရှင်ခွင့်ရအောင်မင်းအုပ်ချုပ်နေတဲ့လူပေါင်း80ကလေးတွေရောမိမတွေရောအသက်ရှင်ခွင့်ရအောင်ငါလာခဲ့တာကိုလာခဲ့တာဖတ်ခဲ့ပါ။နားမလောင်နားမထောင်ပြန်မပြောဘူးကျွန်တော်ကိုလေးနဲ့ဘုံကြီးအသေးတက်ခိုင်းတယ်။သူတုံ့ပြန်ချက်ဒါတော့အခုတော့သူလက်နဲ့ဒဏ်ရာပြပွားနဲ့မိထားတယ်ပြောပြရတယ်။မကြခင်တော့ဒဏ်ရာပြပွားကိုကျွန်တော်စီးကုပေးရင်မင်းကွာဒဏ်ရာမရမသေးစီကျလို့လာခဲ့တာမင်းဘာကြောင့်ညင်းရတာလဲဆိုတော့မိကမျိုးကျွန်တော်မေးပြပါဦး။တမ်းပါလေ။ဒီနေ့ဘယ်လိုနိုင်သေးလေအဖ။ဟိုကြားတတ်တတ်မတတ်တတ်မဟုတ်ဘူးတော့အဖ။စုံလိုက်တယ်ရမှာ။ဆုံးတယ်ရွေးကောင်းလေးတွေအေးကံကောင်းရင် LGBT တွေပါရမှာပါအဲဒီမှာများများဆားဆားပါမှာကဒီလူကြီးသားသမီးတွေပါမယ်နော်အရာရှိသားသမီးတွေပါမယ်ဒီနေ့လည်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bigboss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲမနေ့ကဒီဘိုးကြီးနေမျိုးစင်ရဲ့ဒီဘုံကျဲခံရဲ့ဗီဒီယိုဖိုင်ကိုကြည့်ပြီးသွားပြီလို့ထင်ပါတယ်နော်โอเคအဲ့ဒီဗီဒီယိုဖိုင်ကိုမကြည့်သေးဘူးဆိုလဲတွားကြည့်ဖို့ကျွန်တော် recommend ပေးချင်ပါတယ်เนาะโอเคအဲ့ဒီဗီဒီယိုထဲမှာဘိုးကြီးနေမျိုးစင်ကသူတို့ရိုက်ခဲ့တာက February 10ရက်နေ့ရပါเนาะအဲ့တော့မနေ့ရမှာသူကတင်တာဖြစ်ပါတယ်เนาะအဲ့ဒီတော့အခုဒီနေ့မှာသူ live ပြန်လွှင့်နေပါเนาะအဲ့ဒီနေ့ကဒီ viewer ပေါ့ဂုံးကိုပေါ့เนาะသူတို့ဒီလက်နဲ့ချဖို့ပြောတဲ့ချိန်မှာလက်နဲ့မချခဲ့ဘူးเนาะလက်နဲ့မချတဲ့အပြင်လေနဲ့ဘုံကျဲခဲ့တယ်ပေါ့เนาะအဲ့နောက်ပိုင်းမှာဒီ online ဖွဲ့တွေကဒီ scan ကုန်တက်ပြီးတိတ်တဲ့ခါမှာပေါ့เนาะဘိုးကြီးညာနေတဲ့ခါမှာတရားဘလောပေါ့နဲ့ဖန်ဆီးခံရတယ်ဆိုတဲ့တဲ့ပဲဖြစ်ပါတယ်ပေါ့เนาะအဲ့ဒီအကြောင်းလေးရေတခြားပေါ့เนาะအကြောင်းလေးပြောထားရှိပါတယ်ပေါ့เนาะဒီဖွဲ့စည်းဥခြေခံဥပဒေ2008ကပြည့်စည်သွားပြီဆိုတဲ့အကြောင်းလေးပေါ့เนาะသူရှင်းပြရတဲ့ video file လေးဖြစ်ပါတယ်เนาะရံပဲကောင်းတယ်အဲ့တော့ကျွန်တော်တို့ဘိုးကြီးလူစင်ပါကိုပြောလဲဆိုတော့ကျွန်တော်တို့ reaction video လေးတက်ကြည့်ရအောင်ဘယ်ဥတော်လိုင်းရဲ့အောင်မြင်မှုအသီးပွင့်နေတစားတစားပုံမှုပေါ်လွင်ထင်ရှားလာတဲ့ကျက်တိမင်္ဂလာပြည့်စုံသောနေ့ရက်များမှာတော်လန်ညနေခင်းနှုတ်ခွန်းဆက်ပါတယ်ဒီနေ့ဖေဖော်ဝါရီလ14ရက်2024ညခင်းပြည်သူတို့တိုက်ရိုက်ကြပြခြင်းအစီအစဉ်ဖြစ်ပါတယ်ခေလိုင်းကြသွားခဲ့ရင်လည်းဒီကြားရိုက်ကူးထားတဲ့ဗီဒီယိုဖိုင်လေးနဲ့ပြန်လည်ပြပြပေးမှာဖြစ်ပါတယ်အခုဒီကနေ့ပဲကြားသိတဲ့သတင်းတွေအရကျဖက်ဖက်စစ်တပ်ဟာလုံးလုံးလန်းလျားလူသက်ဓမြပြန်ပြီးဆွဲတဲ့ဂိုင်းကြီးဖြစ်ညီပြန့်တဲ့မျိုးပြအညာဒေသတို့ကပြည်သူတွေပေါ်မှာရက်ဆက်စွာပြုကျင့်နေတာတွေတည်င်းတွေတောက်လျှောက်တက်လာပါတယ်ရန်ကုန်ဆိုရင်တောင်တကူမှာ18ရောက်တင်းဖမ်းသွားတာတွေဒီစင်ကြီးဘုံမျိုးနယ်တွေမှာအတင်းတမည9-8နာရီဘလူးစီတရေစီတကယ်ဝေးသားလေးပြီးဘလူးစီလိုဖမ်းဆီးနေတာတွေအညာဒေသမှာဤသူခုခံတွလန့်စေအပြင်းထန်ဖြစ်နေဒေသတွေမှာပြည်သူများလူငယ်ကြားမမချောင်းလူစီတရေစီလက်နက်မဲတဲ့သူတွေကိုလက်နက်ကြီးတွေနဲ့ဖမ်းဆီးနေတာတွေတွေ့ရပါတယ်ဒီခြားထဲမှာပဲအတင်းတမဖမ်းဆီးပြီးရင်ငွေကြေးပေးနိုင်တဲ့သူကိုပေးနိုင်တယ်လေတက်တော့ရန်ပြီးစပယ်တဲ့ဘောပေါ့ပြန်ရွေးရင်ပြန်လှုပ်ပေးတာမျိုးတွေလည်းတွေ့နေရပါတယ်အဲ့တော့ဒီလိုဖျို့ဖျဲဘယံပဒါဘယုံဘယင်းနဲ့ဖြစ်ချင်ဟာဖြစ်လောက်ကြွားဆိုပြီးခွင့်ပြုလိုက်ရတဲ့နောက်ဒီရဲ့နောက်ဆက်တွဲပြီးထွက်တံပြန်ချိုးချိုးတွေကိုမင်းအွန်လိုင်းဟာအခုဆိုတနေ့တပိုးခန်းစားနေရပြီဖြစ်ပါတယ်ဒီနေ့ပဲသူမာယာလူဒီနဲ့ပြင်ဆင်ဖို့လူလူကောင်းဆောင်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့တိုင်းသားတွေအားလုံးတင်းကြီးနှစ်ကျွတ်တဲ့ဥပဒေပေါင်းတွေကလွတ်တော်နီလန်းနေနဲ့ကြိုးစားခဲ့ကြဖြစ်ကျွန်တော်တို့လည်းအချိန်ချင်းဆန္ဒပြခဲ့တဲ့စီတောင်းဆိုလို့ကြားခံပြီးတောင်းဆိုခဲ့ကြဖြစ်ဒါပေမဲ့ဒီနေ့အချိန်ခါကြမှာမင်းအွန်လိုင်းဆိုတဲ့ဓမြဆရာဇွေမှုပေါ့ဆရာကဇွေကောင်းရဲ့ပါဇက်ဖြားကသူသဘောတူပါပြီ။ဒီကတည်းကဒီဖွဲ့စည်းပုံအခြေခံဥပဒေကြီးဆိုတာဟာလူတယောက်သဘောမတူရင်ဘာမှလုပ်မရဘူးဆိုတာကိုသူကိုယ်တိုင်ထုတ်ဖော်ဝင်ခံလိုက်တာဖြစ်တယ်။အဲ့တော့အခုကတော့ဖွဲ့စည်းပုံအခြေခံဥပဒေကမရှိတော့ပါဘူး။ဖျက်သိမ်းလိုက်ပြီ။ဒီသူရွေးချယ်တင်မြှောက်ထားတဲ့ National Unity Government NUG ကလည်းကြီးညာတိုင်းသားအလုံးကလည်းထုတ်ပြန်ကြီးညာဖြစ်တော့မရှိတော့ဘူး။ဖျက်သိမ်းလိုက်ပြီ။ဖျက်သိမ်းလိုက်ကြောင်းကိုဒီဝင်တက်တည်ဖြစ်စီခဲ့တာကမင်းအွန်လိုင်းဆိုတဲ့စစ်ဘိုလ်ချုပ်ဒီကိုတိုင်သူတို့တခုတ်တရအသက်ပေးကာကွယ်ပါမယ်ဆိုတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုထောက်ဖြက်ရာကစပြီးလက်ချက်ထိုးတယ်ဘာမှတစ်ချက်ကအခုဒီသူစစ်ဥပဒေဆိုပြီးပြဋ္ဌာန်းပြီးသူ့ရဲ့လက်ဆွဲတော်ယူရကထိတ်ခေါအောင်ဇော်မဲလုံးရဲ့အကြံပေးချက်တွေလည်းဖြစ်ရင်ဖြစ်မှာပေါ့ဤသူဘောဘဏ္ဍာန်း14တန်းကျော်ကိုသူတို့အစဉ်သိရှိတယ်သူတို့တက်မရိုကြီးနဲ့ပူးပေါင်းလာလိမ့်မယ်ဆိုပြီးတော့
ဆောင်းအိမ်မဲ့ကြောက်ကြီးရဲ့မဲ့နေတို့တွေ့ရပါတယ်ဆိုတော့အခုဒီသစ်ဥတွေပေါ်ဆောင်ပြီးတဲ့နောက်လူငယ်ပေါင်းမြောင်များစွာဟာရရနီးကိုအသုံးပြုပြီးပြျော့နေမျိုးကိုထွက်ခွာလာနေကြပါတယ်တော်လိုင်းရေးတက်ဖွဲ့နေရာချထားဖို့ကမန်းကတန်းအားကျုံးမှန်တဲ့စီစဉ်နေရပါတယ်ဒါတော့မင်းအွန်လိုင်းလုတ်လိုက်တဲ့အတွက်ကြောင့်သူကတော့သူ့ကိုအင်အားရလိမ့်မလားအမိန့်နဲ့ငါတွတ်သွင်းရင်လူငယ်တရားလုံးပါလာလိမ့်မှာပဲလို့အယူစေထိုးခံရတဲ့ပုံနဲ့စူးစမ်းကြည့်ပင်မယ်ဓမ္မပြည်သူလူငယ်တွေဟာယွတ်တုံမှမဲတဲ့စစ်ကောင်စီစေအုပ်စုရဲ့ပရိယေကိုကောင်းစွာတည်နာလေတဲ့အလျောက်အခုဆိုရင်လွမြောက်ဒေသတွေကိုဖွဲ့ဖွဲ့ထွက်ခွာလာနေကြပြီဖြစ်ပါတယ်ဒါတော့သူ့ရဲ့ပြည်သူစစ်စုဆောင်မယ်ဆိုတဲ့အရန်စီဟာလည်းပဲဘေးရွှေစူးကျူတွေနဲ့ဘေးရွှေစူးကျူသူ့ရဲ့တပ်ဖွဲ့ချင်းချင်းရဲ့တုံ့ပြန်မှုကိုပြင်းထန်စွာပြုခံလာပါဒါပထမတစ်ချက်အလုပ်လေးဆိုတော့အတင်းအဓမ္မစူဆောင်လို့ရောက်လာတဲ့ကောင်ကြီးကစစ်သက်20လောက်ရှိတဲ့ကောင်ကြီးနဲ့ခံတိုက်နေတာတော့အပွဲပွဲရှုံးနေတယ်ဒီနေ့ဆိုရင်ရှားတော်စစ်ပြွာကောင်ကြီးကြာသွားပြီကြာသွားပြီနော်ဒဏ်ရာတွေပရပွားနဲ့မိတယ်ညံလင်းထက်ကျွန်တော်ကိုယ်တိုင်သွားပြီးနုနုညံ့ညံ့စီယုံခဲ့တယ်ကိုညံလင်းထက်ကိုကြီးလေးပြွာမှုကိုမှုကြီးမင်းအသက်ရှင်ခွင့်ရအောင်မင်းအုပ်ချုပ်နေတဲ့လူပေါင်း80ကလေးတွေရောမိမတွေရောအသက်ရှင်ခွင့်ရအောင်ငါလာခဲ့တာကိုလာခဲ့တာဖတ်ခဲ့ပါနားမလောက်နားမထောင်ပြန်မပြောကျွန်တော်လေးနဲ့ပုံကြည့်အတီးတက်ခိုင်းတယ်ဒီတုံ့ပြန်ချက်ဒါတော့အခုတော့သူလက်နက်ဒဏ်ရာပရပွားနဲ့မိထားတယ်လို့ပြောပြရတယ်။မကြခင်တော့ဒဏ်ရာပရပွားကိုကျွန်တော်စီးကုပ်ပြီးမင်းကွာဒဏ်ရာမရမသေးစီကျလို့လာခဲ့တာမင်းဘာကြောင့်ငင်းရတာလဲဆိုတော့မိကွမျိုးကျွန်တော်မေးပြပါဦး။နော်အဲ့တော့ပထမတစ်ချက်ကမြေပြင်မှာစစ်တပ်နှစ်20လောက်ရှိတဲ့ကောင်တွေတော့တဖွဲဖွဲတည်နော်အုပ်စုလိုက်တည်ဒီဘုံတင်းဒီဘုံမျိုးစင်နဲ့တင်းနေကြတဲ့အချိန်မှာအခုမှဂမူးကြီးတို့လိုက်ဖမ်းစစ်တဲ့အတင်းအတွင်းအစစ်ခြေခံစစ်ပညာနှစ်ပတ်လောက်ကိုပေးတနက်ပေးပြီးတိုက်ခိုင်းမယ်ဆိုတဲ့လူငယ်တွေနဲ့လူလူတိုက်ပြီးတော့လူငယ်ဆိုတာကငကူကလေးကဖက်စစ်အာဏာရှင်တွေကိုယုံမလို့လို့မင်းတို့အာဏာမင်းအွန်လိုင်းခွေးတကူအာဏာသိမ်းပြီးတဲ့နောက်မှာလူကြီးပေါင်းပန်းနဲ့ချီပြီးတော့လမ်းပေါ်တက်ဆန္ဒပြခဲ့တယ်ဒီလူငယ်တွေပါတယ်ဟုတ်တယ်ဟုတ်တယ်အချိန်ကြီးအကြောင်းမျိုးမျိုးကြောင့်တော်လိုင်းကြီးကိုကူပြီးလဲအောင်ပါနိုင်ခဲ့ဘူးလို့အခုတော့မင်းအွန်လိုင်းငရဲမင်းကသူတို့တွေကိုငရဲတွင်အတင်းဆွဲချဖို့ကြိုးစားလာတဲ့အချိန်မှာတော့သူတို့ရောက်အောင်လွတ်မြောက်ဖို့လုပ်ခဲ့ကြပါတယ်။ဆိုတော့ဒီလိုလူငယ်တွေကိုထပ်အတင်းတမ Okay ဘွေးနေရစဉ်ပြီးတော့ live လို့ရင်း live ကြားပါတော့နော်။အဲ့တော့ live မကြားခင်မှာ live သူပြောထားတဲ့အချိန်မှာနော်။နောက်မှ video ပြန်တင်ပြီးတင်ပြီးမယ်လို့ပြောတော့နော်။အဲ့တော့နောက်တဲ့ video သူထပ်တင်တဲ့ခါကျတော့ကျွန်တော်ထပ်ပြီးတော့ reaction video နဲ့ပြန်ပြီးတင်ပြီးရအောင်နော်။အဲ့တော့ဒါနည်းနည်းလေးတိုးသွားလိုက်ဆိုတော့နော်။နောက်တဲ့ video တစ်ခု posting video တွေတစ်ခုအတိုးလေးတော့ဆက်လက်သွားကြည့်ရအောင်နော်။သူဒီစစ်သားစုဆောင်ရေးပေါ့နော်သူတို့ချားလူငယ်လေးတွေရှောက်ခေါ်တာအစားပါတော့သူဘယ်လိုနိုင်တယ်မလို့ခေါ်တဲ့လေဆိုတာပြောရတာလူလေးဖြစ်ပါတယ်နော်အဲ့တော့အဲ့ဒီ video ကိုကျွန်တော်တောင်းပါ narration တော့လုပ်ကြည့်လာနော်လူတော်ဘုရားလူလိုပဲမင်္ဂလာလူတွေကဖမ်းနေရတာလေကွာအဲ့ဒါဆိုဒီမုတ်တီရောက်တဲ့လူတွေလည်းမဖမ်းနဲ့တော့တော့ကလေးတွေလည်းမဖမ်းနဲ့တော့ဒီနေ့ဖမ်းရင်ကွက်တိပဲဒီနေ့ဟမ်ဒီနေ့ဖမ်းနေလေပါဒီနေ့14ရက်နေ့ဟုတ်ဘူးဒီနေ့14ရက်နေ့မှာဖမ်းမယ်ဆိုရင်ဘာမှလည်းဖမ်းစရာမလိုဘူးကလပ်မှလည်းဖမ်းစရာမလိုဘူးเนาะဘာဒီတက်ခုကန်းနဲ့ဟိုတယ်ဒီမှာဝင်ဖမ်းလိုက်ဒီနေ့ကွက်တိတက်ခုကန်းနဲ့ဟိုတယ်ဘာလို့ဝင်ဖမ်းရမှာလဲဒီနေ့ဘယ်လင်နိုင်တေးလေအဖဟုတ်ကြတဲ့တမတဲ့တမဟုတ်ဘူးတော့အမစုံလိုက်နေရမှာစုံလိုက်ရွယ်ကောင်းလေးတွေအေးအမကံကောင်းရဲ့ LGBT တွေပါရမှာပါအဲ့ဒီမှာများများဆားဆားပါမှာကဒီလူကြီးသားသမီးတွေပါမယ်တော့အရာရှိသားသမီးတွေပါတယ်တော့ပါပြီကွာဟောဝဲဟောငါသမီးနဲ့ငါသားအင်ကန်ထဲမှာရှိတယ်မလားလူလေးထဲမှာလည်းငါတည်းကကားတယောက်ရှိတဲ့အပြင်တော့ရတယ်ပါဟောဟောပါပြီကွာဟောပါတော်ပြောမင်းနဲ့ပါဘာပြောမှလည်းမင်းအတူပြောဟိုအဖသားတော့မနဲ့ကကျွန်တော်မတွေ့ဘူးပါအဖနဲ့ကျွန်တော်လည်းဒီစစ်ရုံးကပြန်လာတော့အဖသမီးကတော့ဒီဟိုဟာနိုဘိုတယ်ဟိုတယ်လေးကိုကာကြီးမောင်းပြီးဝင်သွားတာပါဟိုတော့လည်းဘာတော်တူလည်းကာကြီးမောင်းပြီးတော့ဟောအဖဒီနေ့ဘယ်နေတိုင်းဒီဆိုတော့အထက်မှာကားမောင်းနေပဲသွားတင်တယ်ဆီမှာဘောဟောမင်းကလည်းကွာဟိုတယ်ထဲမှာကားမောင်းတင်လို့ရတဲ့နေရာရှိလို့လားအဲ့မှာပတ်ကင်းကျဲတယ်ပတ်ကင်းကျဲတယ်ဒီမှာကားကျဲတယ်ဒီပါဟောဟိုကားဟိုထုတ်ထုတ်သွင်းနေအဲအဲ့မှာကောင်းတယ်ကွာပြန်ရချလို့ကွာလို့ဘုရားဟိုတယ်ကိုဝင်သွားလားကွာဘာကိုဒီကြကိုသိတတ်တယ်နော်ကွာပါဘီကွာအာမမဖြစ်တော့ဘာရေပေါ့ဘာမှမဖြစ်အောင်ပါလေကွာမင်းကတမျိုးကွာသမီးကွာနော်ပါတယ်တော့သူကလည်းတင်းသမီးရတိပြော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 နော်ညနေစောင်းလောက်မှပြန်ရောက်မှာတယ်
ကျွန်တော်ပြောတာဒီမှာတရင်နေပြောရင်းနဲ့အိမ်ကိုညနေဆောင်လောက်မှကြံရောက်ကိုကိုကိုသတိပြန်ပေးနေတာဟုတ်ဟုတ်ကဲလူလေးလာပါနော်အရှိရှိချင်းနေစနော်ကိုစိတ်စိတ်လေး page မှာတက်ကြည့်ရအောင်နော်โอเคဒီဝင်နေပြီစနော်ဒီမှာဆက်ဆုံးပြရအောင်နော်အမေတို့ပြောရတဲ့ဟာတွေဒီဘောကြတယ်နည်းကိုဘုံကျဲဒီရှားရောဘွာကောစကံမှုကြပါတော့နော်ကြာရှားရောစကံမှုကနော်တကယ်ဘယ်လိုပေါ်လဲဖန်ခံရအောင်နော်အဲ့ဖန်နဲ့ဖန်ခံရတဲ့ဖန်ခံရတယ်ပေါ့နော်အဲ့ဒါကိုသူကဖတ်ခံတဲ့နေရာကိုသွားမှာ interview ချင်းတည်းပေါ့နော်အဲ့ဒီ interview လဲတော့စိတ်ကစားမကောင်းနေပေါ့နော်အဲ့တော့အဲ့ကြောင့်မေးတဲ့အခါကျဘယ်လိုမျိုးစိတ်နဲ့သူဘိုးရုံမတူသူရဲ့စီးရီးစကားကတော့ထောင်နေဘုံကျဲရတာချင်းစကားပေါ့နော်ကျွန်တော်လည်းအများကြီးထုတ်ပါတယ်နော်အားလုံးလည်းနောက်ကျွန်တော်ကျွန်တော်ယုံကြည်တယ်ပေါ့နော်အဲ့တော့အဲ့ video file တောက်တဲ့အခါကျရင်လည်းကျွန်တော်ထပ်ပြီးတော့ reaction video လုပ်ပေးပါမယ်နော် okay အဆုံးထိကြည့်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါခင်ဗျာကျွန်တော်တို့နောက်ထပ် video တစ်ပုဒ်နဲ့ပြန်တွေ့ကြအောင်နော်အားလုံးပဲ god bless you